ဒီနေ့ဘလော့လေးကကျွန်တော်တို့ရင်နောက်ကိုရုပ်တောင်ရိတ်ထားတဲ့ဘလော့လေးဖြစ်ပါတယ်ခင်ဗျာလူစားရောလူစားပဲလူရောပေါ်ရင်းရတယ်လူက6ယောက်က9ယောက်စီကားဆိုတော့လူကျွန်တော်တို့မှလည်းအထောက်လေးထည့်ပါတယ်ဆိုတော့အဲ့မှာတိမ်ပတ်တာပဲလေးရလို့ဟမ်ဟုတ်လက်ကလည်းမလေးလက်ကလည်းအဲ့ဒီလူနဲ့ရှေ့အခန်းမှာကတော့9ယောက်ထိုင်ပြီးတော့နောက်အထောက်လေးအထက်လေးနဲ့နောက်ခံထဲမှာကတော့တယောက်ထိုင်ပြီးတော့တွားလိုက်ရပါသေးတယ်အဲ့ဒီလူနဲ့ကောက်ပေါ်ကားတော့မစင်းသေးဘူးဟိုရုပ်သားနဲ့မွလက်တော့ဆိုင်တန်းသွားမယ်ဆိုပြီးတော့ပူစာကြတော့တာပဲဟိုရုပ်သားနဲ့ကျွန်တော်တို့4ယောက်မွလက်တော့ဆိုင်ကိုတန်းပုတ်ပေးဆိုပြီးတော့ပူစာကြတော့တာပဲဒါနဲ့ကျွန်တော်တငယ်ချင်းကဗီဒီယိုလေးစီးပြီးတော့မွလက်တော့ဆိုင်ကိုကိုယ်တိုင်လိုက်ပို့ခဲ့ရပါသေးတယ်ဟိုမှာဝါတူစောင့်လား啊，这都上来，你手给你，你来着，ဟိုဇာဇာနေ这看对了了嘛？ရန်နောက်မြို့ကိုရောက်တာနဲ့မြန်မာပြည်ကိုပြန်ရောက်တယ်လို့မျိုးစိတ်ထက်ကခံစားမိလိုက်ပါသေးတယ်ဟုတ်စဲလို့ယူနေโอเคဘလာကပါရီပါလေကိုလည်းစောက်တယ်မလားအားလုံးတကမြန်မာပြည်မှာရှိတဲ့ပစ္စည်းကိုရင်နှုံးဈေးမှာအကုန်ရှိပါတယ်ဝါပလေးတို့ပါရင်နှုံးကိုလာရင်ထိုင်စကားတစ်လုံးမှမတက်ပဲအလဲသွားလို့ရပါသေးတယ်ရင်နှုံးကထိုင်ပြီးတော်တော်များများမြန်မာစကားကိုအနှဲငယ်တက်ကြပါသေးတယ်ရင်နှုံးမြို့ကကျွန်တော်တို့တနင်္သာရီတိုင်းနဲ့နေတော့ကျွန်တော်တို့ဒဝဲသူဒဝဲသားတွေတော်တော်များများနေထိုင်ကြတာကိုကျွန်တော်တွေ့လိုက်ရပါသေးတယ်ဆက်စပ်ဘောဟိုတော်မလာပါရင်နှုံးမလာပဲတဲ့ဆိုတော့大家给你不行，那个那边爷爷们喜欢吗也行。ကိုရငဆုပ်ကြော်ငဆုပ်ရင်းပြည့်ရလေဟိုရောရတော့ဒီလိုရဒါလေးကြော်ရမှာပေါ့这不光我的我的我不知道这玩意儿，今天都不要的，ဘောတော့ဘောလုံးပဲအခုကျန်းကျန်းသာကျန်းသာတော့ ကျုပ်တော်ရဲ့ကျွန်တော်这玩意儿我们得了都တော်တော်လေးဘောတော့ဒီမှာထဲနေတော့ဒီရခဲတော့မှထဲနေအခုနေ掰的我喂，他说我们老婆现在正装的。ကိုကြည့်ပါအဲ့လိုနဲ့မွလက်တော့တပည့်ကံကိုအဝတီးခဲ့ပါသေးတယ်是了，都是谢谢哈。ကျောင်းဝါရီ气爷了啥的你开开啊，弄着了这个。ဒီမှာဟိုတာ6ကျောင်းတော့4ကျောင်းတော့တောင်းဘူးဘိုးကြီးလာမလား အင်းစီစဉ်နေပါ ဟိုအိမ်ထဲမှာလေ3နှစ်သားလေးကြီး3နှစ်သားလေးကြီး爸爸妈欧给那大些那边来着我真的了，这家了都几个？ဇီကဟုတ်ပါဘူး这个好看，ဇီကမလို့ဆုံးတယ်这个我想那个。ဇီကတွေရောဒီမှာဇာရီရောနော်他穿我穿我穿。ငါချိုလေးပြီးတော့ရှစ်ဖိုင်哎，熬夜熬夜熬夜。你我们那个那么闲的了的。